ယောပဘောလုံးအဖွဲ့ချုပ် UEFA ကထုတ်ပြန်တဲ့2019-2018ရာသီချန်ပီယံလီဂ်ရဲ့အကောင်းဆုံးလူစည်းမှာချန်ပီယံရီယယ်မက်ဒရစ်အသင်းကကစားသမားတွေအများဆုံးပါဝင်ခဲ့တယ်လို့သိရပါဗျ။ UEFA ရဲ့နှီးစနစ်ပိုင်းလေ့လာသူတွေဟာပြီးခဲ့တဲ့ရာသီချန်ပီယံလီဂ်မှာနေရာအလိုက်ထိဆွမ်းပြနိုင်ခဲ့သူ18ဦးကိုစုစည်းပြီးအကောင်းဆုံးလူစည်းအဖြစ်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒီလူစည်းမှာချန်ပီယံရီယယ်မက်ဒရစ်အသင်းကကစားသမား10ဦးအထိပါဝင်ခဲ့ပြီးဂိုသမားနာဗက်စ်၊နောက်ခံလူရာမို့စ်၊ဗာရန်၊မာဆယ်လိုကွင်းလယ်လူကတ်စ်မဲရိုမိုဒရစ်တိုနီကရူးစ်နဲ့တိုက်စစ်မှုဆီရိုနယ်ဒိုတို့ပါဝင်ခဲ့ပါတယ်။ဒုတိယနေ့သာကျေနပ်ခဲ့ရတဲ့လီဗာပူးအသင်းကတော့နောက်ခံလူဘန်ဒိုက်တိုက်စစ်မှုဆာလာနဲ့ဖီမီနိုတို့3ဦးပါဝင်လာပြီးချန်ပီယံလိမှာ10ဂိုးသွင်းယူနိုင်ခဲ့တဲ့မာနီနဲ့ဂိုးဖန်တီးမှုအကြိမ်အများဆုံးပြုလုပ်နိုင်ခဲ့တဲ့မီနာတို့ကတော့အကောင်းဆုံးလူစည်းမှာပါဝင်လာခြင်းမရှိတာကိုတွေ့ရပါတယ်။ဆီမီဖိုင်နယ်ကိုရောက်ရှိခဲ့တဲ့အသင်းတွေထဲမှာရိုမာအသင်းကဂိုးသမားအယ်လီဆန်တိုက်စစ်မှုချက်ကိုဘိုင်ယန်မြူးနစ်အသင်းကနောက်ကန်လူကင်မစ်၊ကွင်းလယ်လူဂျိမ်းရိုဒရီဂွက်စ်တို့ပါဝင်လာခဲ့တယ်လို့ကွာတာဖိုင်နယ်ရောက်အသင်းတွေကလည်းဂျူဗင်တက်စ်အသင်းကနောက်ကန်လူချီလီနီ၊မန်စီးတီးအသင်းကကွင်းလယ်လူဒီဘရိုင်းနာနဲ့ဘာစီလိုနာအသင်းကတိုက်စစ်မှုမက်ဆီတို့ပါဝင်ခဲ့ပါတယ်။ UEFA ရဲ့နှီးစနစ်ပိုင်းလေးလာရေးအဖွဲ့မှစကော့တလန်လူမျိုးနည်းပြဒေးဗစ်မွိုက်စ်၊ရိုမေးနီးယားနောက်ကန်လူဟောင်းချီဘူးတို့အပါအဝင်လူပုဂ္ဂိုလ်6ဦးပါဝင်ခဲ့ပြီးသူတို့ရွေးချယ်ခဲ့တဲ့အကောင်းဆုံးအသင်းကကစားသမား18ဦးရဲ့တဦးချင်းဆန်းဆောင်ရည်တွေကိုလည်းဖော်ပြခဲ့တယ်လို့သိရပါတယ်။